ဆိုဝခန်းနာမှာဆိုရင်မြန်မာနိုင်ငံမှာလေးစားအားချပွဲကောင်းတဲ့အမျိုးသမီးတွေဟာအရေးပါတဲ့မိန့်ခွန်းများကိုပြောကြပြီးဆွေးနွေးမှုတွေပြုလုပ်တာဖြစ်ပါတယ်အဆိုဝအစီအစဉ်ကိုဆိုရင်တော့မိသူမဆိုတက်ရောက်နိုင်ခဲ့တာဖြစ်ပြီးနောက်ခံအမျိုးမျိုးမှာအမျိုးသားနဲ့အမျိုးသမီးတွေဟာအတွေ့အကြုံတွေဖလှယ်ဖို့နဲ့ချိတ်ဆက်မှုအသစ်တွေပြုလုပ်နိုင်မယ့်အခွင့်အရေးဖြစ်တွေ့ရမှာပါမြန်မာနိုင်ငံဟာအမျိုးသမီးများတည်ငြိမ်အေးချမ်းရေးနဲ့လုံခြုံမှုရှိရေးဆိုင်ရာ UK အမျိုးသားဆက်လုံဆောင်မှုအစီအစဉ်အတွက်အဓိကကြားတဲ့နိုင်ငံဖြစ်တယ်လို့သိရပါတယ်။အကြောင်းမလို့ဗြိတိရှ်တန်ယုံမှာရှိတဲ့ UK ကုန်သွယ်ရေးနဲ့ရင်းနှီးမြှုပ်နှံမှုဒါရိုက်တာနဲ့ Yangon Professional Women's Network ကိုတည်ထောင်သူ Lisa Whedon ကအမှတ်စကားအခုလိုပဲပြောကြားခဲ့ပါတယ်။ဆက်လက်ပြီး Standard Chartered Bank မြန်မာမှ Chief Representative ဖြစ်သူတီနာကလည်းပဲအမှားစကားပြောကြပြီးခဲ့ပါတယ်။ဆက်လက်ပြီးဒေါက်တာဆုစုတာထွန်း Head of Peace Support Unit UN မြန်မာမှလည်းအတွေ့အကြုံများနဲ့မြန်မာအမျိုးသမီးတို့အတွက်အဓိကလိုအပ်တဲ့အကြောင်းအရာတွေကိုတက်ကြွစွာနဲ့ပါဝင်ဆွေးနွေးပေးခဲ့ပါတယ်။ဆက်လက်ပြီး Chatrian Hotel ရဲ့အထွေထွေမန်နေဂျာဒေါ်မီမြတ်မွန်ကလည်းအမှားစကားပြောကြခဲ့ပါတယ်။၎င်းအနေနဲ့ UKTI နဲ့လက်တွဲဆောင်ရွက်ပြီး2016ခုနှစ်မတ်လ10ရက်နေ့မှာကြာရောက်တဲ့အပြည်ပြည်ဆိုင်ရာအမျိုးသမီးများနေ့အထိမ်းအမှတ်အခမ်းအနားကျင်းပရတာကိုဂုဏ်ယူမိတဲ့အကြောင်းနဲ့မြန်မာနိုင်ငံဟာခင်မီတိုးတက်နေတဲ့အသွင်ကိုကူးပြောင်းနေပြီးတိုးတက်မှုတွေဆက်လက်တည်မြဲဖို့အတွက်စွမ်းဆောင်ရည်မြန်မာပြည်ဆရာထက်တန်တဲ့မြန်မာအမျိုးသမီးတွေမရှိမဖြစ်လိုအပ်တဲ့အကြောင်းကိုလည်းအခုလိုပြပြသွားပါတယ်ဒီစီစဉ်ဟာဆိုရင်မြန်မာနိုင်ငံမှာစစ်မှန်တဲ့ကြားမတန်းသူညီများမှုရှိစေဖို့အတွက်တိုက်တွန်းနိုင်မယ့်အခွင့်အာဏာကောင်းမှတင်ဆက်ထားတာဖြစ်ပါတယ်။မြန်မာနိုင်ငံကထူးခြားတဲ့ခရီးရှိကိုသွားနေရတာဖြစ်ပြီးအမျိုးသမီးတွေဟာလည်းဒီနိုင်ငံရဲ့အနာဂတ်မှာအရေးပါတဲ့ကဏ္ဍကနေပါဝင်ကြမှာဖြစ်ပါတယ်။ဒီလိုအကြောင်းအရာနဲ့ပတ်သက်ပြီးတော့လည်းဥဆောင်မှုဆိုင်ရာအကြောင်းအရာကိုဆွေးနွေးသွားမယ်ဆရာမတူကလည်းသူ့ရဲ့အတွေ့အကြုံနဲ့အမြင်တို့ကိုအခုလိုပြပြပေးသွားပါတယ်။အခုဒီတစ်ခါမှကြတော့ဒီအမျိုးသမီးရဲ့အနေနဲ့ပေါ့နော် leadership ပေါ့ကောင်းဆောင်နိုင်တဲ့စွမ်းရည်ရှိအောင်လို့အသေးစားပြောပြပေးသွားမှာဆိုတော့ဒါနဲ့ပတ်သက်ပြီးတော့ညီမတို့မြန်မာနိုင်ငံမှာရှိတဲ့မြန်မာအမျိုးသမီးတူတွေမှာ leadership အဆင့်ကိုတက်လှမ်းဖို့အတွက်ပေါ့နော်ဂျားထဲမှာဘယ်လိုမျိုးလိုအပ်ချက်တွေရှိနေသေးပါလဲရှင်အဓိကကတော့ culture ပေါ့နော်တို့မြန်မာလူမျိုးတွေမှာဟိုမြန်မာ culture လေးလည်းရှိပါတယ်အဓိက culture ကြောင့်လည်းတခြားနိုင်ငံတက်ရှင်လို့ရှိရင်မြန်မာအမျိုးသမီး leadership တွေနှေးနေတာလည်းပါပါတယ်အဲ့တော့ဒီဒီခါမှာအမအနေနဲ့ပြောရလို့ရှိရင်မိသားစုတစ်ခုမှာအမျိုးသားတွေက leadership role ငကိုတွေကဟိုရပြီးသားပါသူတို့ naturally ရလာတဲ့အနေအထားမှာရှိပါတယ်အမအနေနဲ့တိုက်တွန်းချင်တာကအမတို့နဲ့အတူတူ level တွေဖြစ်နေအမတို့ husband တွေပေါ့နော်အမအမျိုးသားဆိုရင်အမအလုပ်လုပ်တာကိုအားပေးပါတယ်အဲ့တော့အမျိုးသမီးတွေအလုပ်လုပ်တာကိုအမျိုးသားတွေကအားပေးရင်ကိုအမျိုးသမီးတွေကအလုပ်လုပ်တိုင်းလိုင်းနဲ့ international မှာဝင်နိုင်တဲ့အမျိုးသမီးတွေဖြစ်လာမယ်။နောက်ထပ်တစ်ခုကထပ်ပြီးဆွဲလို့ရတာဒီအမျိုးသားရဲ့သူ့ရဲ့အောက်က level ဆိုလို့ရှိရင်เนาะသူကသူ့ရဲ့သမီးပေါ့เนาะ။နောက်ထပ် next generation ဖြစ်တဲ့အမျိုးသမီးလေးတွေအငယ်လေးတွေပေါ့ဟိုကလေးတွေမိန်းကလေးတွေအများစုက entrepreneurship ပေါ့ leadership ပေါ့ကိုသူကဝင်စားလာကြမယ်။ဒါဆိုအမတို့ကအမျိုးသားဒုနဲ့ government ရဲ့supporting ကတော့နည်းနည်းလိုပါလိမ့်မယ်။အဲ့ဒီနှစ်ခုရတယ်ဆိုလို့ရှိရင်မတို့နိုင်ငံမှာအမျိုးသမီးကားဆောင်နေသူများနိုင်ငံမှာလို့ပဲပို့ပြီးတော့များလာမယ်လို့မျှော်လင့်ပါတယ်။အဲ့နောက်တစ်ခုကကျတော့ဒီနေ့မှာဆံမကြီးတယောက်ပြောသွားတဲ့အကြောင်းအရာအရာပေါ့နော်။ဥမာအဖြစ်နေဒေသတွေမှာရှိရတာချုပ်တဲ့မိသားစုတွေမှာတားနဲ့သမီးမှာတယောက်ယောက်ကိုဆက်ပြီးတော့ပညာသင်ရအောင်မယ်လို့ဒါဆုံးဖြတ်တဲ့အခါမှာတားကိုပဲရွေးပြီးတော့ဆုံးဖြတ်ကြတာရှိရပေါ့နော်။ဒီခါမှာဟိုဒီလိုမျိုးဆုံးဖြတ်ချက်တွေမဖြစ်ဖို့အတွက်နေဒီအထိပြန့်နှံ့အောင်လို့အမအနေနဲ့ဘယ်လိုမျိုးလုပ်သင့်တယ်လို့တိုက်တွန်းချင်ပါလိမ့်ရှင်။မန်းထင်ပါတယ်အခုနောက်ပိုင်းကခစ်တီးရန်တိုးတက်လာပြီးဟိုအရှင်ရလို့မဟုတ်တော့ဘူးညံကုံမြို့မှာဘာဖြစ်နေလဲဆိုတဲ့ဟာကိုအင်တာနက်ကနေတစင်သူတို့ကအချိန်နဲ့တပြေးညီသိနေကြပြီလေအဲဆိုလိုတာကနေတို့ဟိုလားမြို့ပေါ်လို့ဆိုတဲ့ဟာတကယ်တမ်းကြလို့ရှိရင်ဟိုနေမှာရှိတဲ့ကလေးတွေကိုလည်းပြောချင်ပါတယ်နေမှာဖြစ်ပြီးအားငယ်စရာမလိုဘူးကိုယ့်ရဲ့စူးစမ်းမှုမှမူတည်တယ်အခုဆိုလို့ရှိရင်အင်တာနက်တွေရနေပြီအရင်ထက်လည်း affordable price တွေဖြစ်လာပြီဒီအခါမှာခုဟာနဲ့ကိုတင်ယူပါနေမှာ facility မရှိလို့ဆိုပြီးနောက်မှကြံနေခဲ့တဲ့အနေအထားမျိုးဖြစ်စေခြင်းဆိုအမကိုယ်တိုင်ကနေရလာတဲ့ကလေးတယောက်ဖြစ်နေလို့ဆိုအမနေရကလေးတွေဆိုလည်းအမပို့ပြီးတော့အားပေးတယ်သူတို့မှာ experience တော့မရှိဒါပေမဲ့သူတို့မှာရှုသားမှုရှိရဲ့ဒီဟာကို complete လုပ်နိုင်မှာဆိုရင်ဒီမြို့ပေါ်ကဟို population เนี่ยအတူတူပါပဲတကယ်တမ်းပြောရင်အခုလိုမျိုးပေါ့နော်ဒီအပြည်ပြည်ဆိုင်ရာအမျိုးသမီးများနေအထိမ်းအမှတ်နေတဲ့ပုဒ်တရားပြပြပေးပြီးဆိုတော့ကြီးစုနေတဲ့မြန်မာအမျိုးသမီးတွေအတွက်ကိုလည်းပဲဒီနေ့2016အတွက်ပေါ့အချမှတ်ထားတဲ့သူ့ရဲ့ slogan နဲ့အညီဘယ်လိုမျိုးအားပေးစကားလေးပြောချင်ပါလဲရှင်တခြားနိုင်ငံဒီမှာလိုပဲမြန်မာအမျိုးသမီးတို့တကယ် leadership role နဲ့ entrepreneurship တွေအများကြီးဖြစ်နိုင်တဲ့အမျိုးသမီးလူတန်းစား
ပေါ်လာနိုင်ဖို့အတွက်ကိုမှာဆူတောင်းပါတယ်အဲ့ဒါလိုပဲအမျိုးသားများအားလုံးကိုလည်းမှာတိုက်တွန်းချင်တာကကိုနာမှာရှိနေတဲ့ အမျိုးသားနဲ့တန်းတူစဉ်းစားပြပါလို့မတို့အမျိုးသမီးတွေကကြိုးစားပါတယ်ဒါပေမဲ့ဆက်ကြောင့်တစ်ခါတစ်ခါကြားလို့ရှိရင်မတို့နောက်မှအကြံအနေခဲ့ရတဲ့အနေအထားလေးတွေဖြစ်ပါတယ်အဲ့တော့ဒီအားလေးတွေ supporting အားလုံးရမယ်ဆိုရင်မတို့နိုင်ငံကတခြားနိုင်ငံလူမျိုးပဲမြန်မြန်ကြီးတိုးတက်လာမယ်လို့မျှော်လင့်ပါတယ်ပြည်သက်များကိုဒီနေ့တင်ဆက်ပေးခဲ့တာကတော့2019ခုနှစ်အပြည့်ပြည့်ဆိုင်ရာအမျိုးသမီးများနေ့အထိမ်းအမှတ်ဖြစ် ဦးစီးဦးဆောင်ကဏ္ဍမှာမြမအမျိုးသမီးများလို့အမည်ပေးထားတဲ့ဆွေးနွေးဟောပြောပွဲဖြစ်ပါတယ်။ကြပြင်ဒီနေ့ခန္ဓာဟာဆိုရင်အမျိုးသမီးတွေဟာမိမိတို့ရဲ့ဘဝကိုပုံဖော်ခြင်းနဲ့၎င်းတို့အပေါ်မှာတည်ရောက်မှုရှိတဲ့ဆုံးဖြတ်ချက်တွေကိုထိန်းချုပ်နိုင်ဖို့နဲ့လူ့ဖွဲ့စည်းအတွင်းမှာမျက်မြတ်တတပြည့်ပြည့်ဝဝနဲ့မိမိတို့ရဲ့အခန့်ကဏ္ဍကိုရယူနိုင်တဲ့အမျိုးသမီးများနဲ့ဆု